2014နွေရာသီတွေမကနှစ်ကုန်အထိလျက်စစ်မီ24နာရီအပြည့်အဝရဖို့စီမံကိန်းတွေရှိနေတာကြောင့်ရန်ကုန်လျက်စစ်တပ်ဖြန့်ဖြူးရေးကမီးမပြတ်တော့ဘူးလို့အာမခံလိုက်ပါတယ်။တကယ်ပဲရန်ကုန်မှာမီးမပြတ်ခဲ့ဘူးလား။စစ်မှုဇုံတွေရေခဲစက်နဲ့အေးကန်းစက်ရုံတွေအပါဝင်ဘာသာရေးအဆောက်အဦးနဲ့စစ်ရုံတွေကပါဒီနှစ်မီးအပြည့်အဝပေးနိုင်မယ်လို့ဧပြီ29ရက်နေ့ကစစ်ရုံပိုင်ရှင်တွေနဲ့လျက်စစ်ဖြန့်ဖြူးရေးဌာနတို့တွေ့ဆုံပြီးပြောဆိုခဲ့ပါတယ်။ပုဂံလုပ်ငန်းတွေဖြစ်တဲ့အေးကန်းစက်ရုံတွေလျှက်စစ်မီးအပြည့်ဝရဖို့အဓိကကြနေတာကြောင့်ဒီလိုအပြည့်ဝရဖို့အာမခံခဲ့ပြီးယူနစ်လိုက်လျှက်စစ်တရားကကို30ရာခိုင်နှုန်းတိုးမြင့်ကောက်ခံသွားမှာဖြစ်တယ်လို့ဆိုပါတယ်။လာမယ့်2015မှာတော့ဒငွေနဲ့ရေအားလျှက်စစ်ထုတ်လုပ်ရေးတွေကနှစ်ရှည်စီမံကိန်းအဖြစ်ရှိနေပြီးပြည်ပကနေဓာတုဒငွေတစ်မျိုးကိုဝယ်ပြီးမြမပြည်မှာသဘာဝဒငွေအဖြစ်ထုတ်ယူဖို့ကြိုးစားနေတဲ့အကြောင်းပြောဆိုခဲ့ပါတယ်။လာမယ့်မေလပထမပတ်နဲ့တော့ဆယ်ရက်ခန့်လောက်မှာထိုင်းနိုင်ငံကလူတဲ့120မီတာဝက်တလုံးပေါ့လေအဲ့ဒါထပ်ပြီးတော့မှလဲမှာဖြစ်ပါတယ်အဲ့ဒီလဲတဲ့ခါကျရင်တက်စစ်တာအားထပ်ပြီးတော့မှထုတ်လုပ်နိုင်မှာဖြစ်ပြီးတော့မှဤသူလူလူကိုပြည်ပဝနဲ့ထပ်ပြီးတော့မှတက်စစ်တာအားထံပြူပေးနိုင်မှာဖြစ်ပါတယ်ထိုင်းနိုင်ငံကနေတယူနစ်190နဲ့ပြန်ဝင်နေရပြီးမြဝရီကိုလည်းဖြန့်ပြူပေးနေရတာကြောင့်ရခိုင်ပြည်နယ်ပါဝင်ကြံဒေသတွေကိုတက်စစ်မီအပြည့်ဝပေးဖို့တိုးချဲ့ထုတ်လုပ်မယ်လို့ဆိုပါတယ်လာမယ့်မေလဇန်မှာတော့အင်းစင်ရွာမှာရှိတဲ့ထိုင်းနိုင်ငံကလှူဒန်းထားတဲ့120မဂါဝတ်တာပိုင်ကနေရန်ကုန်ကိုလျှက်စစ်မီဖြန့်ဖြူးလို့မယ်လို့လဲဆိုပါတယ်